Hi, what's up, everybody? Welcome to Rich Start Inside Myanmar. I'm your tutor, Suzy. Rich Start Inside Myanmar. Just about it. Today, we're going to talk about stocks and secret investing. So, just about it. What about it? Stocks and secret investing. Just about it. Rich Start Inside Myanmar. I've been here. Just because I'm a year old, I've been here. So, the Rich Start Inside Myanmar channel stocks and video. So, I'm here. Just because video. Then, the video. Then, the night. Then, my I'm a year old. Stock market. Year old. I'm so. Be prepared. The material. The channel. The future. အရင်အားပေးတယ်ဆိုတာသိပါဖြစ်ပါတယ်ဟိုရိရှတ်အင်ဆန်မြန်မာကခုမှရောက်လာဆိုရင်ရိရှတ်အင်ဆန်မြန်မာကစတော့ရှယ်ယာဈေးကွက်အကြောင်းပြောလဲစတော့ရှယ်ယာနဲ့ဘယ်လိုပတ်သက်ရှာမှာဆိုတဲ့အကြောင်းပြောလဲပြီးတော့အင်ချမ်းမြေဈေးကွက်အင်ချမ်းမြေအကျိုးဆောင်လုံးကထောင်ပြီးတော့ဘယ်လိုပတ်သက်ရှာမှာဆိုတဲ့အကြောင်းမလိုရအောင်အကြောင်းကြောင်းပြောဖြစ်ပါတယ်ပြီးတော့ဒီ channel ကြည့်ပြီးပါရင်ဖရီးစတော့ရှယ်ယာနဲ့အော်ဒီယိုဘုတ်စီကိုဒီစကရိပ်ရှင်းနဲ့ကွန်မန့်မှာတောင်းယူရပါတယ်ဒီနေ့တော့ပြရအောင်စတော့မားကတ်စ်ဘာကြောင့်ကြားရဆိုပြောမှာဖြစ်ပြီးတော့နောက်ခါလာကြရင်ဘာဖြစ်နိုင်လဲပြီးတော့ဒီဗီဒီယိုလေးကိုအမကွန်မန့်ရေးတာပါဘယ်စတော့ရှယ်ယာတွေကိုပြောစေချင်တယ်စတော့ရှယ်ယာရီကွက်စ်များစတော့ရှယ်ယာတွေဆိုရင်ဒီ channel မှာပြောတာမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုပြောကြည့်ပါ S&P 500ကြည့်တာပါဒီနေ့1.865ပါတယ်အရင်ဒီပတ်တော့တောက်ကြနေမှာပဲမလောက်ပိတ်ပါလို့2400ဆက်စတီဖိုင်မှာပိတ်ပါပါအဲ့တော့64တော့ကျပါတာပေါ့ဒါ1.865ဆိုတော့တော်တော်များပါတယ်များတော့အပြစ် President Donald Trump China နဲ့ China နဲ့ trade war နိုင်ရအောင်လုပ်မယ်ဒါပေမဲ့သူကြာရှုံးသွားပါတယ်ပြောတာဒါကြည့်တယ်ဘာတင်းမှာမှတိတ်မထူးပါဘူး USA နဲ့ China ဘာမှ surprise ရှိစရာမလိုဘူးလူတိုင်းသိပြီးသား USA နဲ့ China နဲ့အချင်းချင်းကောင်းမှာမဟုတ်ဘူးဘယ်သူနိုင်တယ်ဒါဆို USA China ကြောင့် stock share ကြာမှာဖြစ်နေတော့ Now election okay recall ဘာကြောင့်လဲ recall ဘာကြောင့်ကြည့်တတ်မဆိုရင် okay ကြည့်တော့ recall ဘာမှာဆိုရင် could be ဖြစ်နေပါတယ်ဘာကြောင့်လဲကြည့်ကြည့်ရမ် many Americans are wondering how long it will take for the winner to be declared. Okay, presidential election, no, mana tahu yang lima pihak ni. Ah, pihak wah cecik tiada mahu. Tak kah jangan debat jangan, debat jangan. Tahu mana tahu ni macam mana? Jangan ah, nuri sepuh lah. Yang ah, contested election tu, yang hot kan ni, tapi yang dia yang kan ni ni soalnya, oh, anak show mabolu soalnya dah. မပြောဆိုလူတွေခြားကြမယ်ဒီမိုကရေစီပါဘလစ်ခြားကြတော့မယ်တရားရုံးမှာရောက်ရောက်နေမယ်ရောက်ရောက်မှာပြီးတော့လည်းနောက်တစ်ခုလက်ရှိတမနာကလည်းဟိုသူရှုံးသွားတယ်ဆိုရင် result
election result တကယ်ရလဲကိုလက်ခံမလားဆိုတော့ तू तू ဘာမှမပြောနိုင်ဘူးဘာမှမပြောဘူးအဲ့တော့ investor ရဲ့စိတ်ပူတယ် okay ရထားတော့ Donald Trump ကရှုံးသွားတယ်မထားနိုင် okay ရ तू မစိမ့်မိဘူးလုံးမလဲမစိမ့်မိဘူးဆိုရင် military တွေလာရတော့မယ်စစ်ပူကြုံတွေလာတော့မယ်ဘာဖယ်ရမှာကို force လုပ်ပြီးဖယ်ရမှာဆိုတော့အဲ့ဒါကြောင့် investor တွေကြောက်လာတာဘာဖြစ်လို့ဆိုတော့ဘာတော့ဒီ politics နိုင်ငံရေးပတ်သက်ပါဆိုရင်ဘယ်ဟာပဲဖြစ်ဖြစ်ဟိုတခုစစ်တိုက်ပါဝင်ရမယ်မညီမညွတ်မညီမညွတ်ဟောပွဲလုံးရရတော့မယ်ပြီးတော့ protest စီမှာဖြစ်တော့မယ်အာ riot စီမှာဖြစ်တော့မယ်အာမျိုးဆိုရင်စီးပွားရေးအခြေအနေမကောင်းတာဘူးဆိုရင် stock share ကျနေအဲကြောင့် stock share မှာ investment လုပ်ရ investor ရစိုးရင်စိုးရင်အဲ့ဒါရပါတယ်ပြီးတော့များတော့အဖေကအခု stock share ဈေးကွက်ထိတ်ဆုံးရောက်နေပြီတက်လာတော်များနေမရှာတက်လာတာအခုတည်းတောက်ဆက်တက်နေတော့မယ်တက်နေဆိုတော့ okay ဒီယောဂအခြေအနေရရဲ့မကောင်းနေဘူးကာဝစီရမတွေ့တယ်ဘူးပြီးတော့အလုပ်တွေရအများကြီး loss ဖြစ်နေစက်တင်ဘာလမှာ 7% 7.5% ဆိုတော့တော်များနေတယ်ရပဲပြီးတော့ကာဝစီဆိုတော့တွေ့မလားဆိုတာမကျင်းနေတယ်ဘူးမကျင်းနေဘူးပြီးတော့ stimulus တွေဘာမှရဲ့ Congress နဲ့ White House ညှိနေတာညှိလို့မရဘူး Democrats Republican ညှိနေတာSteve Mnuchin နဲ့ Nancy Pelosi ညှိနေတာအခုလည်းဘာ agreement မဖြစ်သေးဘူးဒါသူ agreement ဖြစ်တော့မှ Sunday approve ဖြစ်အောင်အဲ့မဖြစ်လို့ဆိုတော့သူကအများကြီးအများကြီးစိတ်ပူစရာအများကြီးပေါ်လာပြီပေါ်လာပြီအဲ့ဒါကြောင့်ပြီးတော့ technology stock တွေက S&P 500 20 to 25% မှာရှိပါတယ်အဲ့ဒါ technology ပတ်သက်ပြီးတခုဖြစ်မဲ့ဆိုရင် S&P 500ကကျနေပါတယ် okay there's not much precedent to understand what prolonged fight over US presidency could mean for stock အရင်ကဒီမျိုးအချိန်ကြာကြီးအနိုင်ရှုံးမပေါ်ဘဲနဲ့တစ်ဖက်တစ်ဖက်ချနေတယ်ဆိုတော့တိတ်ပြီးရောအိဇာမှာမရှိပါဘူးရေအရင်ရောမရှိပြန်ကြည့်နေမှာဆိုရင်2000မှာမရှိ2000မှာ boost နဲ့ aircon နဲ့ election ရွေးကောက်ပွဲလုပ်တာအမှတော်တော်ကြီးကြာပါတယ်တော်တော်ကြာပါတယ်တခုချိန်နေရတော့ one day is for sure ချိန်နေရတော့2000ကိုကြည့်ပြီးတော့ဒီ2020မှာလည်း stock share အတက်ကျဆိုတာများလာနိုင်မယ်အတက်ကျအယူအသက်များလာနိုင်မယ်ပြောတာပါ2000မှာဆိုရင်ငါးပတ်ကြာတယ်5 weeks to know the outcome of the presidential race. ငါပဲကြပါတယ်။ဘာဖြစ်သွားလဲဆိုရင်အမှငါပဲကြရတဲ့ဒီမှာ S&P 500က 7.8% ကျသွားတယ်။ကျသွားတယ်ဒီနှစ်ကုန်အထိဒါဆိုရင်ဒီ election ရဲ့အဲ့လိုမျိုးဖြစ်မှာဆိုရင်3 4 5 5ပဲကြမှာဆိုရင် stock share ကျဖို့ကိန်းရှိရဲ့အဲ့ဒါကြောင့်လည်းဒီနေ့ကျတယ်ဖြစ်နေတယ်။ဒါပေမဲ့နောက်တစ်ခုစဉ်းစားလာအောင်။ Okay. Stimulus တည်းအားကြောင့်လားစဉ်းစားကြည့်တာဟော former Trump advisor Gary Cole markets are down on the 100% probability that stimulus deal will pass before the election သူပြောချင်တဲ့ဘောက stock market စီကကျတာဘာကြောင့်လဲဆိုတော့ okay ဒီရေးကွာပဲမတိုင်ခင် stimulus the bulk တူရင်ခွင့်ရမှာမဟုတ်လူတွေ1000ရမှာမဟုတ် annual benefits ရမှာမဟုတ်I တော့ကြောင့် 100% ကြောင့်ကျိန်းနေပြီဆိုပြီး investor တွေထင်တာတော့ကြောင့် stock share ရောင်းလာမှာအဲ့ဒါဒါရင်ဖြစ်နေတယ် okay ဒါဖြစ်နေပါတယ်ဆရာမြေပြောတာဆိုဖြစ်နေတယ်ဒါဖြစ်နေပါတယ်ဒါပေမဲ့အဓိကပါစဉ်းစားကြည့် cases တို့ကျဒီ yoga case ဘယ်လောက်များရှိနေပြီကြည့်ကြ case average daily new cases in US hit all time high ပြောတယ်ဒီတယောက် one day ပေးတယ် exponential spread အရန် spread ဖြစ်နေမှာအရင်ရရောကကုနောအရင်များနေမယ်ကြည့်တတ်မဆိုလွန်ခဲ့တဲ့ခုနှစ်ရက်မှာကြည့်တတ်မဆိုရင်68,767 new cases every day တကယ်လို့လူပေါင်း6,000-8,000ကျော်အတိတ် case ရတယ်ဒီရောက case ဖြစ်တဲ့ highest 70 average record ရဲ့ဆိုခုနှစ်ရက်မှာခုနှစ်ရက် average လောက်လည်းရဒီဟာကထိတ်ဆုံးမှရောက်နေတယ်အရင်ကအဲ့လောက်ကြီးများမရှိနေပါဘူးပြန်ပြီးစဉ်းစားကြည့်ရမယ်ဆိုငုံငဲ့ dependence ရှင်းရမယ်ဆိုရင် 22% တက်တော့နေရမှာ 22% နော် stock market မှာ 22% တက်ပြီးမြက်မယ်ဆိုတာတထိပ်ဖြစ်ပြီဒါအရင်ကောက်နေခေါ်ရမယ်ဒါဟုတ်ယောဂမှာလည်း 22% တက်တယ်ဆိုတာမကောက်ပြီးတော့နောက်တစ်ခုကပါရှိတယ် all time high single day spike in case on friday မှာတရက်ထဲမှာအများဆုံး case record ဖြစ်သွားတယ် record ဆိုအများဆုံးတစ်ခါမှအဖြစ်ဖြစ်ဘူးလေဘာ friday မှာဖြစ်သွားဘလောက်လဲ73,957 new cases. So cases would likely rise. ဒီကပုံများဖို့ရှိတယ်။ John Hawk head official ဒါကျမကြီးနဲ့ပတ်သက်တဲ့အရာရှိတွေပြောတာ။အရာရှိတွေပြောတာဆရာဝန်တွေပေါ့ expert တွေပြောတာ။ပြောတာ country enter the fall and winter ဆိုဆောင်းရာသီနဲ့ဆောင်းရာသီကိုဝင်လာရဲဆိုရင်ဒီ case ပုံများလာပြီ။ဘာကြောင့်လဲဆိုတော့လူက
ခန်းထဲမှာမနေရများဟိုမှာဆို restaurant တော်မယ် restaurant မှာအထဲမှာထိုင်စားမယ်အဲ့လိုမျိုးပေါ့လေအခုလို epidemiology ဆိုပြောပြောပါတယ်လေဒီယောဂါကပို့ပြီးတော့လေရ6တွေ့နေအေးနေပို့ပြီးတော့ပြန်အောင်လွယ်တယ်တဲ့အဲအားကြောင့်ယောဂါကြောင့် store share ကြည့်ကြပါယောဂါဒီမှာပြန်ကြတယ်ပြန်ကြပြီးတော့ September လောက်ကြပြီးအခုမှပြန်ပြီးထိုးတက်လာအောင်အော်တိုဘလာမှာ80,000 case ဆောင်များပါတယ်ဒါမကောင်းပါဘူးဒါမကောင်းဒါ70 day average အဲ့မကောင်းပါဘူးဒါအော်တိုဘားလ26ရက်နေ့ဒါမှဒါဒီနေ့ဗီဒီယိုလုပ်တဲ့နေ့ကပြောထားပါပြီးတော့ကြည့်ကြည့်တခြားနိုင်ငံရဲ့အရှင်ကြီးက USA နဲ့တခြားနိုင်ငံအိုဆောက်ကိုရီးယားဆို USA နဲ့တိတာတည့်ရက်ထဲပဲတိတာပထမဆုံး first case ဟိုဆောက်ကိုရီးယားဘယ်လောက်အခြေအနေရှိရဒီမှာဆက်လာကြတော့ထူးတော့ပါတယ်ပြောပြန်ကြပါကြပါတယ်ဒီမှာပြန်တက်တယ်ပြောဒီမှာပြန်ကြတယ်ဒါ second wave တူခေါ်တာပေါ့ဆရာထင်ပြောတယ် USA က first wave အောင်မပြီးသေးဘူး first wave မမြောက်အဲ့ second wave ဖြစ်သွားဖြစ်တော့ပြန်ကြပါပြန်ကြအောင်တရားအောက်ပါမရှိဆောက်ခိုးရမရှိတယ်ဆိုတော့တရားအောက်ပါမရှိပါတယ်တနေ့ကို case အသေးတရားအောက်ရှိရယ်ပြီးတော့ကနေဒါနဲ့ရှင်းကြည့်တယ်နော်အိန္ဒိယကြီးကဲ့ရဲ့ဆိုရင်အိန္ဒိ US က8000ကျော်တယ်8000ကျော်တယ် case အသေးနေတိုင်းနေအသေးဖြစ်တာ8000ကျော်ပါဒီကနေဒါမကြည့်တော့2000ကျော်ကျော်ရှိအများကြီးပါပါအများကြီးပါဒါအိန္ဒိယကြီးပဲအများကြီးပါပါတယ် USA မှာအခုဆို case ဘယ်လောက်ရှိပြီဆိုတော့ 8.6 million ရှိပါပြီစုစုပေါင်းတည်သွားတာ2,400ဖြစ်သွားမှာလေလူတသိန်းပါဆိုရင်လူ case ဘယ်လောက်ဖြစ်တယ်ဆိုလူ2,600ဖြစ်တယ်ပြောဒါ CDC ကပြထားပါ death by 100,000 population okay လူတသိန်းမှာဘယ်နှယောက်တည်ရယ်တည်ရဲ့နှုန်းကဘယ်လောက်ပုံများလဲ US ရဲ့နံပါတ်5နေရာမှာရှိပါလားအများဆုံးက Peru မှာရှိရယ်ပြ Brazil မှာရှိရယ်စပိန်မှာရှိရမက္ဆီကိုမှာရှိ UK ကနံပါတ်5ပါပါနံပါတ်5ဒါမြင့်နေခေါ်ရမယ်ဟိုမှာဆိုကြည့်ဘာမဟုတ်ရရုရှားကမှာUK ကမှာနည်းနည်းလေးပဲတာကီကနည်းနည်းလေးအိန္ဒိယဆိုကြည့်နည်းနည်းလေးအင်ဒိုနီးရှားနည်းနည်းလေးပါပဲဆောက်အာဖရိကလည်းနည်းပါတယ်အီတလီကနည်းတယ်အီတလီအစားကတော့တော်တော်ဆိုးလာအခု US ရဲ့ရှင်တယ်အီတလီကပိုကောင်းနေရှင်ဒါတိတ်မကြတယ်ပေါ့ဆရာဗီဒီယိုလုပ်ထားပါစက်တင်ဘာ6ရက်နေ့မှာ case report လာဒါ training ကြပါဒါတင်းကောင်းအဲ့ရဗီဒီယိုလုပ်ထားတယ်အခုကတင်းဆိုးလာပြီဘာလို့ case ပြန်တက်လာပြန်တက်လာဆိုတော့စောစောဆရာဒါဆရာခမ်းမတာလေတိတ်မကြတယ်ပေါ့ဒီဗီဒီယိုဒီနေ့မနေ့ရနေပဲဒါ YouTube မှာတင်တာဒီဗီဒီယိုလေး store share ဈေးကိုခမ်းမကြပါဖြစ်အားမှာဗီဒီယိုတော့ပြောလာstore share ကိုထိခိုက်နိုင်ရပါလေ case များလာတယ် case များဒုတိယတစ်ချက်က stimulus တည်းအဲ့နှစ်ချက်ပြောလာကျတော့ထင်းသားတယ်ပဲဘူးစတော့ရှယ်ယာဈေးဈေးကထိပြီထိပြီဒီနေ့စပြီကြာလာပြီအဲ့ရောဘောနပ်စ်မကြရတာတော့ဆရာအနေနဲ့ဘာဘလို့ထင်လဲစတော့မားကတ်ဆက်နောက်6လနောက်တစ်နှစ်ကြာရင်ဘယ်လောက်မဖြစ်နိုင်မလဲဘယ်လိုမျိုးဆရာလည်း opinion ကပြောပါနိုင်မယ်အဲ့ရောဗီဒီယိုဆုံးအောင်ကြည့်ပါစတော့ရှယ်ယာရော investment လုပ်တာဟုတ်တယ်ဆရာ channel မှာဗီဒီယိုကြည့်ပြီးတော့ play တဲ့ investment လုပ်ကြပါတယ် investment လို့တချို့လူတွေဆိုဆရာ channel မှာမကြည့်ဘဲ investment လုပ်တော့သူပတ်စံရှုံးတယ်အဲ့တော့ store share မှာမတိနာမလဲလုံးမဆိုရင်ရှုံးမှုဆိုတာ 99% အောင်ကျင်းနေအဲ့ Warren Buffett ပြောတာပါ risk comes from not knowing what you do ကိုမတိမဲ့ investment လုံးမဆိုရင်ရှုံးမှုများပါတယ်ကျောင်းဝင်ရတော့တယောက်ပြောနောက်တယောက်ပြော radar လေးကိုဒါ billion လဲမှာ investor billion လဲ investor ပြောတယ် success comes from knowing what you don't know more than coming from what you do know အောင်မြင်မှုဆိုတာကိုမတိအောင်တိအောင်လုပ်ပြီးကြိုးစားတဲ့လူတွေဆိုရင်ပိုအောင်မြင်မှုရနိုင်ပါတယ်တဲ့ပိုတိပြီးသားဟာအောင်မြင်မှုရစားရဆိုရင်ကိုမတိအောင်တိအောင်လုပ်ကျိုးစားလူတွေအောင်မြင်မှုများတယ်သူကပြောထားပါတယ်အဲရော store share စိတ်ဝင်စားပိုထက်လေးလေးနဲ့နဲ့ထဲထဲဝင်ပြီးသိချင်ဆိုရင် store share တင်တာတက်လို့ရပါတယ်ဒီထဲမှာ store share ဘယ်လိုဝယ်မလဲပြီးတော့ရွှေနဲ့ဝယ်လို့လက်ဖြောက်တီးလို့ချက်ချင်းမြင်မြန်ဝယ်လို့ရပါတယ်ဆိုင်ရောရွှေဆိုင်တွားကြံမလို့ပေါ့အဲ့ဒါပြောထားတယ်ပြီးတော့ store share ကိုအမြတ်တွေကိုအခွန်ပေးစံမလို့ကိုအိတ်တော့ဘယ်လိုတရားဝင်တင်ထားမှာဆိုတာပြောထားပါတယ်အဲရော store share တကယ်စိတ်ဝင်စားလဲဆိုရင် motivation ဖြစ်တယ်ဆိုရင် cost of rich insurance တော့ဆိုင်ရလို့ရပါတယ်social လူတွေတော်တော်များများမိကြတယ် social မှာဘွဲရဖို့လို့လား high school အောင်လို့လားဘာမှမလုပ်ပါဘူးကွန်ပျူတာလေးရှိရင် iPhone လေးရှိရင်အိမ်မှာနေပြီးတော့လဲ social investment လုပ်ရမှာတပတ်ငါး investment လုပ်ရ Monday to Friday investment လုပ်ရတယ်တနေ့ကိုဘလောက်ဆက်စားလို့ရတယ် $10 နဲ့စားရင်စားမစားရင် $1 နဲ့စားရင်စားလာဘူးကောက်ပါတယ် amount အလောက်ကိုအရေးမကြီးဘူးစားဖို့အရေးကြီးတယ်တကယ်ချမ်းသာခြင်းကိုယ့်ရဲ့ retirementနောင်ရေးစိတ်အေးချင်ဆိုရင် investment ပုံမှာလုပ်ပါပါအဲ့တော့ရှိမှတကဘာလို့ investment လုပ်ရပါတယ် store share မှာကျန်တဲ့နေရာမှာ investment လုပ်ရတယ်အစင်မှာစီးရလူတွေဆိုရင် US ရ stock ဝယ်ဝယ်မဝယ်စင်မှာ stock ရယ်ဝယ်လို့ရပါတယ်ဒီတင်တာတဲ့
lesson ya chai ne niya stock share le all applicable ဖြစ်ပါအမီဖြစ်ဖြစ်လေ deprecation ရှိရလူတွေဆိုရင်လဲ stock share ဝယ်ရရလဲဟာရှိတယ်okay တီဂျီဆိုတော့ command နဲ့အမှ command ပြတာပါ single move ဆိုတော့ chain နေ single brokerage မှာချိန်တော့ top ဖွင့်တာဖွင့်နေပြီဆိုရင် US ရဲ့ stock share ဝယ်ရ US ရဲ့ stock share trade လုပ်ချင်ပါဘူးပြောလိုက်ပါပြောလိုက်ရပါတယ်တခြားနိုင်ငံလူတွေဆိုရင်တခြားနိုင်ငံ brokerage ဆိုမေးလို့ရပါတယ်ဂျပန်မှာဖြစ်ဖြစ်ကိုအော်စတြေးလျမှာဖြစ်ဖြစ်ကနေဒါမှာဖြစ်ဖြစ် UK ရဖြစ်သူကိုမေးတာမှာ US ရဲ့ trade လုပ်ချင်မှာပြောလိုက်ပါပြီးတော့ debit card လေးရှိရဆိုရင်တချို့ website ရှိပါတယ်အဲ့ဒါ stock share trade လုပ်ရတယ်ကိုတခြားနိုင်ငံမှာနေရဆိုရင်မရှိဘူးဆိုရင်ကိုယ့်ရဲ့ stock brokerage ဆန် US ရဲ့ stock ကို trade လုပ်မရအောင်ဆိုရင် debit card ရှိရဆိုပြောပါပြောရဆိုရင်ဆရာ website ကြီးပြပါမယ်ပြီး most people start doing by themselves and lose money လူများအောင်ပြန်ကိုယ့်အောင်စပြီးတော့ letter စမ်းကြ letter စပြီးတော့ပတ်စံရှုံးသွားတော့မှဆရာစတင်တယ်လာတက်လာတက်ပြီးတော့အရင်ရတဲ့ပုံမျက်လာလဲအဲ့လိုမျိုးဖြစ်တာများတယ်ပြီး beginner တွေဘာမှမသိနားမလဲလူရဲ့ဆရာစတင်တယ်မှာတက်တယ်ဆိုသူပတ်စံမရှုံးတော့သူ show မှု chance နဲ့ပါတယ် chance ပြီးတော့မျက်မှု chance များလာတယ်ဟုတ်တယ်ဗီဒီယိုလေး register လုပ်ပြီးတော့ကြိုက်တဲ့ချိန်ကြည့်ရပါတနေ့7မိနစ်ဖြစ်ဖြစ်9မိနစ်ဖြစ်ဖြစ်ကြည့်ရတယ်တင်တဲ့မြန်မာကိုပြောတော့ပါတယ်ဒီ YouTube ဗီဒီယိုတိုင်းပါမယ်မြန်မာကိုပြောတော့တယ် cost stop richer instant amount ကိုတော့ register လုပ်ပါ debit card နဲ့ register လုပ်ရတယ် debit card credit မရှိဘူးဆိုရင်ဆရာပြောပါ check နဲ့ pay ရပါတယ် cash နဲ့ pay ရတယ် cash check နဲ့ pay ရပါတယ်တခြားနည်းလမ်းတွေရှိပါတယ်မြန်မာပြည်ကလူတွေဆို one pay registration pay ရပါမြန်မာကျပ်ဝင်နဲ့ pay ရပါတယ်ဒီပါအောင်မြင့်ចောင်းသားတွေပြောတာပါចောင်းသားပါပြောဆေးရတင်တဲ့တလာပဲရှိနေတယ်တဲ့အရင်က stock ကြဘာမှမသိပါဘူးဒီနေ့တည့်ရက်ထဲအမြန်ဆုံး1420ရတယ်ကြည့်ဒီចောင်းသားလေးကအရင်ကဘာမှမသိဘူးက1420ရပါကျွန်တော်ဝယ် stock share လားဆေးရတင်တဲ့မှာပြောတာ stock case လိုက်ပြောတာအဲ့ဖြတ်အဲ့တကယ်သိချင်ရင်ဗာ stock share ဝယ်တယ်သိချင်ဆိုရင်တင်တဲ့ register လောက်တာပါပညာတင်ပေးတဲ့ဆေးရအထူးကျေးဇူးအထူးရှင်တရှိပါဒီကိုပြပြတော့ကျေးဇူးအရမ်းတင်ပါတယ် wonder pd ဖြစ်ပါတယ်အဲ့တခြားចောင်းသားចောင်းသူရဲ့အားတက်တာပေါ့ပြီးတော့သူကဘာပြောတယ်ဒီမှာ stock share မှာဆရာလက်တွေ့ရတာအရင်ကန်ကောင်းတာပဲတဲ့အာသူဒီကြောင့်လည်းကြိုးစားပါအရင်ကဆို3000ကျော်ကျော်ပဲရှိအခုတည့်ရက်ထက်1900လည်းမြတ်သွားတယ်ဟို6000 8000တော့ဖြစ်နေပါပြီဒီကြောင့်သူတွေအဲ့လိုပါတည့်ရက်ထက်နဲ့1000ကျော်မြတ်သွားတယ်အာ total return တော့ဒီ stock share မှာ investment လုပ်တာ2000ခွဲဖြစ်သွားတယ်ဒါဒီ stock share မှာအများကြီးပါ investment လုပ်တာဒီ stock share တစ်ခုမှဒါကြောင့်သူနေပါဒီ okay ဒီ chart တွေကဘာလဲဆိုအမေကမှချမ်းသာသူတွေအများစုချမ်းသာတဲ့လူတိုင်းက stock share မှာ investment လုပ်ပြောကြီးစိုက်အချမ်းသာသူ 1% က stock market မှာ 60% ဖြစ်သွားတယ်။ total system မှာဆိုရင် 50% ပဲ။အဲ total 1989မှာ 39% ပဲ။အဲ့တော့ချမ်းသာသူပုံမှန်ချမ်းသာမကြောက် stock share မှာ investment လုပ် stock share မှာ investment လုပ်လို့လူကချမ်းသာဆိုမချမ်းသာမတိပဲလဲလုပ်လို့ဆိုရင်ပတ်စံရှုံးနေမယ်။ဒါပေမဲ့တိပြီးကြောင်းကျင်းနေဆိုရင်အာလုပ်မယ်ဆိုရင်ပတ်စံမြတ်ဖို့ chance ပိုများတယ်။အဲ့ချမ်းသာလူတိုင်း social မှာ investment လုပ်ကြပါလားချမ်းသာချင်း social မှာ investment လုပ်ရပါတယ် cost stop ratio instant amount တော့ပါအင်ချမ်းမင်ကျူဆောင်ဖြစ်ချင်ဆိုရင်ဒီမှာ register လုပ်ရပါအင်ချမ်းမင်ကျူဆောင်1000 2000နဲ့စီးပွားရေးစောင့်ရပါပြီအာ high school အောင်ရင်ရပြီပြီးနေတချို့ပြည်နယ် high school မလိုပါဘူးအာများတော့အဖြစ်ဘွဲရစရာမလိုဘူးတနည်းလို့တင်းချီရနိုင်ပါတယ်အာစဉ်းစားကြည့်အင်းတလုံး3သိန်းဆိုရင်တလုံးမရောက်လောင်းလောင်းရောင်းလောင်းကို900ရနိုင်မယ်အတလောက်တိုင်ဆို900ကပတ်တိုင်းနေလောက်ပြီးတော့ရလာလာအာလောဘလွယ်အားဆိုတာမလွယ်ပါဘူးဒါပေမဲ့ကြိုးစားရင်ဖြစ်နိုင်ပါတယ်အဲ့လိုပတ်တိုင်းနဲ့စပြီးတော့တကယ်စီးပွားရေးမီနန်နဲ့ချီရတဲ့လူတွေအများကြီးရှိပါတယ် Process of research inside amount တော့ခေါ်တော့ register လုပ်ရပါတယ်အာဒီအပ promotion ရှိရဆိုရင် WhatsApp မှာဒါလေးတွေ့ပါလေမရှိဘူးဆိုရင် promotion မရှိပါဘူး stock share တင်တဲ့ agent တင်တော့ register လုပ်ပြီးတော့လောက်ရှာတင်တော့အခမဲ့လက်ဆောင်ရယူရပါလေဒီနောက်တော့ပြောတော့ဆရာပြောတာတင်ခန်းဆိုင်နားထောင်ပြီးတော့ stock share ခုဝယ်လိုက်ဈေးတက်လာလေတဲ့ကျေးဇူးအများကြီးတင်ပါဆရာတဲ့နောက်တော့ဆရာတင်းတင်းမြဝင်းလို့အကုန်ပြပေးရထို့ကြောင့်အနာဂတ်အတွက်ဒီနေ့မြုပ်လမှုလို့သူများဆရာစီမှာတင်တဲ့တက်ကြပါအောင်ကြာပေးပါရစေဆရာ rich is the best teacher for explaining ဆရာ rich တော့ရှင်းပြတဲ့နေရာမှာအတော်ဆုံးဆရာဖြစ်ပါတယ်။ तू ကဘာမှဘာမှတောင်းတော့တိတ်မရေးပါဘူး။ဒီလိုရေးပြီးဆိုတော့အရင်အာသဘောကျလို့အရင်တင်တဲ့မှာအောင်မြင်လို့တင်တဲ့ကောင်းလို့ရေးတာပါ။သူ stock share တင်တဲ့တော့တက်တာလဲ interest တင်တဲ့နှစ်ခုတက်တာပါတယ်။ဘူးတွေ့တာအများကြီးရပါတယ်ရေးတာပါတယ်။ဒီတရားလဲပတ်စံ4000လေးနဲ့စပြီးလို့ကအမြင်ရလာပါပြီ။ဆိုဒီတရားပြောတယ်ဆရာတင်ပေးတဲ့အတွေးခေါ်သဘောကျတယ်တဲ့ကျွန်မအခုဒီ stock share နောက်ခုမှာပတ်စံမြန်မာဘာ stock share တည်ကျဲဆိုဒီနေ့မှာ register လုပ်ရပါတယ် okay bonus တာပါဘီ
My stock market prediction for long term. Long term ဆိုတာတစ်နှစ်နဲ့အထောက်ပြ။တစ်နှစ်ထက်ဘာလို့မဖြစ်နိုင်လဲ?စဉ်းစားလိုက်အောင်။ငါ့ဟုကြည့်ရမယ်။ Five things to watch out for. ဘာလဲဆိုတော့ election surprises. Election မှာဘာ surprise ဖြစ်မလဲ။ဒီ election တယောက်တယောက်အရင်ကန့်နေမလား?ကန့်နေမယ်ဆိုရင်လာနေမှာကြာမလား?နှစ်ပတ်သုံးပတ်လေးပတ်ငါးပတ် result မထွက်လာရလည်းမထွက်လာလေအဲအဲ့လိုမျိုးဆို stock share investor ရဲ့စိတ်ပူပြီးဆိုဘာလဲများဖြစ်မလဲတမနာရဲ့ okay to show ရှုံးသွားမဆိုမစိမ့်မိဘူးလို့လုံးမလဲအဲပြီးတော့အရန်ကန့်တယ်ဆို okay on Joe Biden ဆုံးရှုံးသွားတယ်ဆိုရယ် okay Joe Biden ကဟို election ကို okay ဒီရလည်းကိုမကြည့်နိုင်ဘူးဟို protest ဆုံးမယ်အဲ့လိုမျိုးဆိုဘယ်လိုလုံးမလဲအဲတယောက်ချကြတာပါအဲ့လိုမျိုးဖြစ်ပါဟိုမညီမညွတ်ဟိုပြည်သူရေးရတယ်မညီမညွတ်အဲ့လိုဖြစ်မှာဆိုရင်ဒါ stock market တော့မကောင်းပါဘူးအဲဆန္ဒပြပွဲတွေပါဖြစ်လာမယ်အဲ့လိုမျိုးဆိုရင်မကောင်းပါဘူး surprise တွေပါတော့မကြိုက်ပါဘူး stock market ကပြီးတော့နောက်တစ်ခုက stimulus တွေအခုကလူ investor တော်တော်များများ stimulus ကမရနိုင်တော့ဘူးထင်ပါတယ်မရနိုင်တော့ထင်တော့ရဖို့ခင်ရှိတယ်သူမျောလင့်နေတော့မယ်ဒါပဲစဉ်းစားရင် stimulus အနေနဲ့မရတော့ဘူးဆိုရင်ပြီးတော့လူတွေတော့ဟောတော့ခါရောက်ပြီဆိုပြီးတော့အိမ်တွေပါရဲ့အိမ်ပါရှင်တွေအိမ်တွေဆုံးရှုံးမှာဆိုရင်စတဲ့အားဆိုရင်โอเค stock market ကျနိုင်တယ်အဲ့လိုဆိုဒီ stimulus ဒီကမရဘူးဆိုရင်ဒီအိမ်ပါရှင်တွေအိမ်ပြုတ်သွားမယ်အိမ်ဘောကဆင်းမရဘူးဆိုရင်အိမ်စည်းကျနေမယ် real estate ကျမယ်ဆိုရင် seed point တော့မကောင်းတော့အားဆိုရင် stock market ကျနိုင်မယ်အဲ့ကြောင့် stimulus ဒီကိုရောက်ဖို့အရေးကြီးပါ stimulus ဒီကရလိုက်မှဆိုရင် stock market ကထိုးတက်ပါလိမ့်မယ်ပြီးတော့နောက်တစ်ခုပို့အရေးကြီးရပါ case ဒီ case ဒီခု1000ကျော်ရှိနော်တသိန်းကျော်ဖြစ်တော့ဘယ်လိုလုံးလုံးမလဲတသိန်း2000ကျော်ဝင်ဘယ်လိုလုံးမလဲအဲအကျော်ပါဆို force shutdown လုံးအောင်လုပ် shutdown ဘယ်တမနာပဲဖြစ်ဖြစ် trump ဖြစ်ဖြစ် joe biden လည်းဖြစ်ဖြစ်ဒါမျိုးဖြစ်တာပဲဆိုရင်စေးရုံတွေကနူနာတွေကပြည့်နေမယ်မဖြစ်နိုင်တော့ရှက်တောင်းကိုလုံးအောင်ဘယ်နိုင်ငံမှာဆိုတတ်ကြည့်ကြအောင်ရှက်တောင်းမလို့ရှင်နိုင်ငံတွေတော့ကြည့်မယ်ဆိုရင်သူလုံးချင်းလုံးကိုလုံးအောင်မှာအဲဆိုရင်စီးပွားရေးထိခတ်နေမှာခီးရရေးလူတွေပတ်စံလူတွေအလုပ်ပြုတ်နေမှာရှက်တောင်းဆိုရင်စီးပွားရေးထိခတ်နေတာအလုပ်ပြုတ်နေမှာဆိုရင်အဲဆိုရင် stock share ကျနိုင်ပါတယ်အ number rate ထိုးတက်နေမှာအဲလိုဖြစ်နေမှာဆိုโอเคအခု7%ရှိနေ October လဘယ်လောက်ဖြစ်မလဲ November လဘယ်လောက်ဖြစ်မလဲအခင်းရ8% 9% ဖြစ်သွားမှာဆိုရင်ဒါ stock share ကြနိုင်ခင်ရှိပါတယ်ပြီးတော့နောက်ခု vaccine apps အခုကာဝစီတူဖော်နေတဲ့ဆေးကုမ္ပဏီတယောက်တယောက်မအောင်မြင်စို့ဘလို့တော့တွားပြီလူရခမန္တာ2021မှာအောင်မြင်မယ်ကာဝစီရှိမယ်ငကိုတက်ပြဖြစ်မယ်အခင်မအောင်မြင်ဆိုရင်နောက်ထပ်ထက်ကြနိုင်2022ဆိုတော့တွားပြီအဲဒါဆိုရင် stock market ကျနိုင်ပါတယ်ကျနိုင်ပါအဓိကဆရာအနေနဲ့ပြောရမလို့ opinion နဲ့ပြောရမလို့ဒီနှစ်ခုအရင်ကြီးပါတယ် stimulus ဒီရဲ့ general power ကလည်းဆရာတမောကျ federal reserve general power stimulus ဒီရဲ့အရင်လိုအပ်နေပြောလဲပြီးတော့ case ဒီ case control လုပ်ထားတယ်မှာ okay ကာဝစင်မပေါ်တယ်ဘာလို့ရမလဲလူတိုင်း mask wait ဒီကြကြ on case ကို control လုပ်နိုင်အောင်လုပ်အဲဆိုတဖြည်းဖြည်းဖြည်းကျလာမှာဆို okay တရက်ဘူး5000တော့မရှိတော့လဲ2000မရှိတော့1000မရှိတော့လဲ1000ကျပါဆိုတာအကောင်းတယ်အဲလိုမျိုးဆိုရင်တော့ရှန်တူတက်နေပါဘာလို့ဒီဟာဒါ main ပါပဲဒီနှစ်ခု main ပဲဘာလို့ case ရကောင်းမကြောက်ပါမဆိုရင်ဒီ enrollment rate ဆိုတာတက်เสียအကြောင်းမရှိဘာလို့စီးပွားရေးပိတ်ဆံမလို့လူတိုင်း normal ဥပမာကိုရီးယားဆိုရင်ရိုးလူတွေအပြင်ထွက်လို့ရပြီအပြင်ထွက်တယ်ဘာတွေ restaurant တွေမှာပြန်ဖွင့်တယ်အဲ့လိုမျိုးရှိတယ်အဲ့ဒါဆို nego normal life ပဲ normal life ဖြစ်နေပြီအဲ့လိုမျိုးဆိုရင် enrollment rate ကထိုးတက်เสียအကြောင်းမရှိအောင်ပြီးတော့အကဲရ vaccineအဲ့မျိုးကိစ္စနဲ့နေပါစို့ယူယူကာဝစီမရနိုင်ဘူးဆိုတော့တည်င်းထွက်လာပြီဆိုတော့အဲ့လိုဒီတည်င်းကမစိုးအောင်အဲ့ကိစ္စအရင်များ2သိန်း3သိန်းတယောက်တသိန်းကျော်ကျော်ဖြစ်သွားမယ်ဆိုရင်ကာဝစီကိုအရင်မျောလင့်တယ်လူတိုင်းကမျောလင့်တယ်โอเคထိမ့်မလန်တိမ့်မရကိစ္စများလာပြီအဲ့ဆိုရင်ကာဝစီရမှာဖြစ်တော့မှာပို့ပြီးတော့ကာဝစီကိုအလေးထားလာတယ်အဲ့ဒါဆိုရင်ကာဝစီကမရဘူးဆိုရင်နည်းနည်းကစိတ်ပြတ်သွားမယ်ဆိုရင်ပို့ဆိုးတယ်အဲ့တော့ဒီနှစ်ခုကအရေးကြီးတော့ပါဆရာထင်ပြီးပါတယ် election ကအဲ့လောက်ဒီမော်ဒါအမြဲတမ်းများဖြစ်တယ်အရင်ကလည်း stock election ကြီးရဆိုရင် stock share ထိုးအတက်ကြအမြဲတမ်းရှိဒါပေမဲ့များတော့ဖြစ်နောက်နှစ်ဆိုရင် stock share ထိုးတက်တာများထိုးတက်တာပို့ပြီးတော့များပါတယ်အဲ့နှစ်ခုအရေးကြီးပါ 5% market ဖူးပွဲလာ light ဒီ stock market 5% ကျဖို့ဆိုဖြစ်နေပါတယ်10%ဖြစ်နေလို့ဆိုတာ somewhat likely ဒါပို့ဖြစ်နေတယ်ဒါလည်းဖြစ်နေတယ်ဒါပေမဲ့20%ဖြစ်လို့ဆိုတာတိတ်ပြီးရောမဖြစ်နိုင်ဘူးအခုလက်ရှိမဖြစ်နိုင်ဒါပေမဲ့ possible
future မှာဖြစ်နေဖြစ်နေတယ် market growth အပါ very likely နိုင်စီရဘာပဲဒီနေ့ဘာပဲဖြစ်နေကြကြတက်တက်နောက်နှစ်မှာတက်ဖို့ဟာကြီးနေပါတယ် chance ပဲပါ election ပြီးပါပြီပြီးပါပြီဆိုတော့တမနာအတိပဲဖြစ်ဖြစ်အဟောင်းပဲဖြစ်တက်ပြီဆိုရင်ဒါ investor တွေချမ်းသာတဲ့လူတွေ investment လုပ်ရဲ stock market ဟိုသူဘယ်လိုလုပ်ရမလဲဆိုသူသဘောပေါက်သွားတော့ပါပြီးတော့ကာဝဲစေးပေါ်လာမယ်ဆိုရင်ကောင်းပါတယ်ကာဝဲစေးပေါ်လာမယ်ဆိုကောင်းတယ်ပြီးတော့ကိစ္စနေပါမယ်ဆိုပေါ်လာပြတော့အဲကြောင့် very likely ဖြစ်နေပါတယ်cheap investment ဘယ်လိုပဲပြောစီးမတ် investment အဝရစ်ရှိပါတယ် you can make a lot of money or lose all your money စီးမတ်ပတ်စံအများကြီးရနိုင်တယ်ပတ်စံအကုန်လုံးရှုံးတော့ပါတယ် invest only what you can afford to lose ကိုဆုံးရှုံးတဲ့ပတ်စံလုံးမှာ investment လုံးမှာကျွန်တော်က financial advisor မဟုတ်ပါဘူးအဲကြောင့်ဒီဘာပဲပြော stock market ပဲဖြစ်ပြောထားရဆိုရှိမinvestment advice မဟုတ်ပါဘူး stock ဒီ stock ကိုဝယ်ရမရောင်းရမပြောရမှာပါ do your independent research before buying or any selling any security best stock share ကိုဝယ်ရောင်းရောင်းကိုယ့်အကူ research လုပ်ထားပါ okay ဘာလို့ပြောဒီမျိုးဒီ video လေးသဘောကျရဆိုရင် subscribe လုပ်ထားပါပြီးတော့ like လည်းလုပ်ထားတာပါဒီမျိုးတွေးခေါ်တတ်ခြင်းဆိုရင် stock share market ပါ investment လုပ်တတ်ခြင်းဆိုရင် cost of research insight mentor ကိုတွားလိုက်ပြီးတော့ research လုပ်ရပါတယ်အခု special promotion access အရ register လုပ်ပြီးပါရဲ့တစ်နှစ်စာ video ပြင်ပြကြည့်ရတင်တော့ video တင်တဲ့ post လုပ်ပြီးပါပါအကုန်လုံးပြီးပါပါပြီဒါပေမဲ့အဲ့ video တို့တစ်နှစ်စာပြင်ပြကြည့်ရတစ်နှစ်လုံးပြင်ပြကြည့်အောင်မြင်တဲ့ကြောင့်သားတွေကပြင်ပြကြည့်ရများပါတယ်ပို့ပြီးတော့တက်တယ်ဟောရိုးရိုးတင်တဲ့အပြင်ကတော့တက်မှာဆိုတစ်ထောင်နှစ်ထောင်ပေးရတယ်ပြီးတော့တရက်နှစ်ရက်ပဲပြီးသွားလို့ဆိုရင် question ရဲမေးလို့မရဘူးပြင်ပြလည်းပြန်ကြည့်လို့မရဘူးဆိုတော့မတက်တာများပါတယ်အဲ့လိုဆရာတင်တဲ့ဆိုတက်တဲ့လူတွေများပါတယ်ဟေ့ဆက်တော့ကြည့်အကောင့်ဆုံးကအာမကွန်မန့်ပေးတာပါပြီးသွားဒုတိယအကောင့်ဆုံး voice me ရေးတာပါInstagram မှာပေးလို့ရပါတယ် Richard Instagram မှာဒီနေ့လူတင်တန်းသားတွေရောဆရာကို question မေးစီဆိုတော့ discussion board မှာရေးတာပါတင်တန်းနဲ့မှာရေးတာအားမဘယ်သူကចောင်းသားចောင်းသူလဲဆိုတာသိမှာပါဘာလို့များတော့အပြည့်ဆရာ message တွေအများကြီးရပါတယ်အများကြီးရတယ်ဆိုတော့အကုန်လုံးအချိန်မီဖတ်နိုင်မှုမဖြစ်နိုင်ပါဘူးအရင်အများပါတယ်များတော့ကြောင့်ចောင်းသားចောင်းသူတွေဆိုရင် discussion board မှာတွားရေးတာတွားရေးတာရေးထားတယ်ဆိုတော့ဒီ post လုပ်တဲ့လူကចောင်းသားចောင်းသူဆိုတာသဘောပေါက်ပါပြီအားဆိုဆရာကြည့်ပေးလို့ရပါတယ်Okay, free store share နဲ့ audible ရခြင်းဆိုအောက်မှာ description မှာ link နဲ့မှာ link 3ခုရှိပါတယ်3ခုဖွင့်တာမှာ store share ရဲ့အလကားရပါလိမ့်မယ် deposit က100လောက်တာမှာပြ deposit ပြန်ထုတ်ရပါတယ်လောက်ထားလိုက်ပြီးတော့စာအုပ်ဖတ်ပါစာဖတ်တယ်ဆိုရင်စာအုပ်အလကားရပါတယ်account ဖွင့်ပြီးဖတ်လိုက်လို့ပါပဲ Okay, ဘယ်ပြည်နယ်ကဘယ်မြို့ရလဲဘယ်နိုင်ငံကြီးနေဆိုအောက်မှာ comment ရေးထားပါ question ရှိရဆိုရင်ပေးထောက်ရပါတယ် subscribe youtube like see first facebook and follow instagram Thank you so much for watching. I will see you in the next video. Bye-bye.